as you fade away. As you fade away. အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာကတော့ကျွန်တော် SocialDM review လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီ Chrome ကိုသွားပါမယ်ဒီ Chrome ကိုသွားပြီးတော့ရင် SocialDM လို့ရပါမယ် SocialDM SocialDM လို့ရပါမယ်ကို login ဆိုပြီးရှိပါတယ်ဒီကျွန်တော်တို့ SocialDM ဆိုတဲ့ website ကတော့ကျွန်တော်တို့ဒီ user တွေကိုပိန်းဒီပေးချင်နေတဲ့ငွေပေးချင်နေတဲ့ website လေးပဲဖြစ်ပါတယ်ကျွန်တော်တို့ကဒီ SocialDM website တွေက offer တွေလုပ်ရမယ်ဒီ social media ပေါ်ကဒါဆိုရင်ဒါကျွန်တော်ရဲ့ account လေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ account လေးမှာဆိုရင်ကျွန်တော် VLAN က$821ရောက်နေပါပြီဒီမှာ click ကဆိုရင်ဒီ click ကတော့ကျွန်တော်တို့ဒီဘက်ကနေပဲအရင်စပြလိုက်ပါဒီမှာ home ရှိပါတယ် home ဆိုရင်ဒီဟာရောက်သွားပါမယ် home ရှိပါတယ်ဒါကတော့ invite တွေပါဒီ invite and earn ရဲ့ခေါင်းစဉ်ရဲ့အောက်မှာပါရှိပါတယ် my invite တဲ့ my invite $50 plus တဲ့အဲဒါနှိပ်ကြည့်လိုက်ပါမယ်အဲဆိုရင်ဒီလိုကြာလာပါလိမ့်မယ်ဒါကဘာလဲဆိုတော့ invite status ဒါကျွန်တော်တို့ invite လုပ်ထားတဲ့ဟာတွေရဲ့ status ပါဒါကတော့ကျွန်တော်တို့ဒီအကောင့်ကို sign up လုပ်လိုက်တာနဲ့ကျွန်တော်တို့ referral link ဆိုရဲကျွန်တော်တို့ရဲ့ကိုယ်ပိုင် link လေးရပါတယ်ဒီမှာဒါဆိုရင်ဒါကျွန်တော်ရဲ့ကိုယ်ပိုင် link ပါ https://share.socialdm.com utp ဆိုတဲ့ဟာဒါကျွန်တော်ရဲ့ invite link ပါကျွန်တော်ဒီ invite link ကို Facebook ပေါ်မှာကျွန်တော် promote လုပ်ပါတယ် Facebook ပေါ်မှာ share ပါတယ် share တဲ့အခါမှာသူတို့ကစိတ်ဝင်စားလို့ကျွန်တော်ရဲ့ဒီ link လေးကိုနှိပ်လိုက်တဲ့အခါမှာကျွန်တော် invite link ကနေပြီးတော့$2ရပါတယ်တစ်ချက် click လိုက်တိုင်းကျွန်တော်$2ရပါတယ်59ဆိုတော့ဘယ်လောက်တုံးဆိုတော့100ကျော်$118ကဒီ invite link click ကနေကျွန်တော်ရပါတယ် invite ဒီမှာပါ every version ကို click ဒီမှာကျွန်တော်တို့ဒီမှာ link ကိုတစ်ချက် click လိုက်တိုင်းကျွန်တော်တို့က$2ဒီမှာပါဒါဆိုလို့ရင်ဒါထုတ်သွားတာပါထုတ်သွားတဲ့ဟာတွေကိုဒီမှာ social dance watch chess pay နဲ့သူက$619ကို QIA နဲ့ Vita return နဲ့ထုတ်သွားပါတယ်တဲ့ဒီဟာရဲ့ဖိတ်လို့ပြောလို့မရဘူးဗျတကယ်ပေးနေတယ်ဆိုတာသူကဒီမှာထုတ်တဲ့လူကိုပြပေးနေတာဗျကျွန်တော်တို့ဒါ10မိနစ်ဆိုရင်ကို10ယောက်5ယောက်လောက်ကထုတ်နေကြပါတယ်ဒါကတော့ဒီကျွန်တော်တို့ invite ဒီ link ကနေပြီးတော့ဝင်ပြီးတော့ sign up လုပ်လိုက်လို့ရင်ကျွန်တော်တို့ sign up လုပ်လိုက်လို့ရင်ဒီ$15ရပါတယ်ကျွန်တော်တို့က$15ရပြီးသူကတော့ဒီ sign up လုပ်တဲ့လူကတော့$40ရပါတယ် sign up ပေါ်နဲ့$40ရပါတယ်ဒီမဲ့တရားကတော့တွတ်တယ်တရားကတော့ invite bonus ဆိုတာကကျွန်တော် invite လုပ်လိုက်လို့ဒီ sign up လုပ်လိုက်တဲ့လူကဒီထဲမှာရှိတဲ့ offer center ထဲမှာရှိတဲ့ offer တက်တွေကိုပြီးသွားလို့ရင်တစ်ခုပြီးလို့ရင်$8ရပါတယ်$8နှစ်ခုပြီးသွားလို့ကျွန်တော် invite လုပ်ထားတဲ့လူကနှစ်ခုပြီးသွားလို့ကျွန်တော်$16ရပါတယ်သူစီကနေနှုတ်ပြီးတော့ပေးတာမဟုတ်ပါဘူးတက်ပေးတာပါရှင်းပါအောင်လို့ပါဒါအား my invite လေးနေဒါ invite tutorial ကတော့guideline တွေပါ social banner တို့ဘာတို့ guideline တွေပါ TikTok Instagram Facebook ဒါ guideline တွေပါကျွန်တော်ကဒီနောက်တစ်ခုမှာ 380 တဲ့3စားဝင်တဲ့ဟာဆိုတဲ့ဟာကျွန်တော်အမေ offer center ကိုတစ်ချက်ဝင်ပြပါမယ် offer center ဆိုရင်ကျွန်တော်ကခု laptop နဲ့ဝင်နေတာဆိုတော့ဒီမဲ့ဒီ application and gain ကကျွန်တော်တို့ SM gain ကမပေါ်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီ SM gain က mobile အတွက်ပဲ mobile phone တွေမှာပဲပေါ်ပါကျွန်တော်က laptop နဲ့ဝင်ထားတာဆိုတော့မပေါ်ပါဘူးဒီမှာနှစ်ပိုင်းရှိပါတယ် offer tab မှာကျတော့ SM gain ရဲ့စာပြီးရယ်ဆိုပြီးနှစ်ခုရှိပါတယ်စာပြီးရတော့ဒါတွေပါအများကြီးပဲပါ
ကျွန်တော်တို့ဗီဇာကလေးရှိလို့ပို့အဆင်ပြေပါတယ်ဒီမှာနောက်ထပ်တယောက်ကထုတ်ပါပြီဒေါ်လာ1139ခု VIA နဲ့ VIA Ethereum နဲ့ထုတ်ပါပါဒီ overhead တွေလည်းပြီးအောင်လုပ်ရပါမယ်ဒီမှာဒီဟာဆိုလို့ရင် Get 50 Cash App Gift Card ကိုဒေါ်လာ900တန်တဲ့ Gift Card ရအမအဲ့ရနေပြီးမှနောက်ထပ်ဒေါ်လာ120ထည့်ရပါပါဒီ overhead ကိုပြီးအောင်လုပ်တဲ့အခါပြီးသွားလို့ရင် complete the service to get ဒီဒေါ်လာ900ရဖို့ဒီ complete ဒီ survey တွေကိုပြီးအောင်လုပ်ပြရပါမယ်ဒီမှာပါအများကြီးပဲရှိပါတယ်ကျွန်တော်တို့အဲ့ offer တက်တွေလည်းပြီးအောင်လုပ်ရပါမယ်အကုန်လုံးမဟုတ်ပါဘူးပြီးရင်ကျွန်တော်ပြပါမယ်ဘယ်လောက်လုပ်ရမလဲဆိုတာဒီ SM games ကကျွန်တော်တို့မြန်မာနိုင်ငံမှာကျတော့ဒီအကုန်လုံးချမပေးဘူးဗျကျွန်တော်3ဂိမ်းလား4ဂိမ်းလားမသိဘူးကျွန်တော်ဆိုရင်ဒီမှာ offer တက်ကဒီ offer တက်က2ခုလေးပဲပြီးသေးတာဘာလို့လဲဆိုတော့ဒီ SM game ကတချို့ဟာတွေက your country not available လို့ပြနေပါတယ်ကျွန်တော်တို့ဒီဟာတွေတောင်မှဒီ survey တွေတောင်မှဒါလက်တော့မလို့ပေါ်နေတာပါအားကြောင်လို့1500ကျော်ဒီ survey တွေတောင်မှဒါကျွန်တော်တို့လက်တော့မလို့အကုန်ချပေးရပါကျွန်တော် mobile phone မှာဆိုလို့ရင်တခုတည်းပဲချပေးထားပါအဲ့တခုတည်းတောင်မှ survey ကလုံးမရဘူးကျွန်တော်တို့ VPN ခံပြီးတော့လုံးမယ်ဆိုလို့ရတော့ဒီလိုအကုန်ကြပါတယ် mobile phone မှာ VPN ခံပြီးလုံးမယ်ဆိုရင်ဒီလိုအကုန်ကြပါတယ်ပြီးတော့နောက်တစ်ခုကတော့ဒီမှာ social post ဆိုတဲ့ဟာပါ campaign to post on social ကျွန်တော် social media ပေါ်မှာ post တင်တာနဲ့ကျွန်တော်တို့ဒေါ်လာရပါတယ်တစ်ချက်နေယူပါမယ်ဒီမှာ Facebook ကိုတင်လို့ရင်$45 Instagram ဆို40 YouTube မှာဆို50 TikTok မှာဆို80 Snapchat မှာဆိုရင်90 Facebook ကိုဒီလိုပေါ်နေပါတယ်ဒီလိုပေါ်နေပါတယ်မဲ့ campaign ပြချင်မှုကိုရယူလိုက်ပါတဲ့ဒီ Facebook ပေါ်မှာကျွန်တော်တို့ကပို့တင်ပြီးလို့ရင်ဒီအောက်မှာရှိတဲ့ your post submission ဆိုတာရှိပါတယ်ဒါကျွန်တော်လုပ်ထားလို့ဒီကဒီမဲ့ပို့တင်ပြီးတော့ကျွန်တော်တို့ submit လုပ်ပေးရပါတယ် submit လုပ်ပြီးတော့လို့သူက AI နဲ့ချက်လာပါလားမသိပါဘူးချက်လိုက်လို့ရင် approve ပေးပါတယ်မဲ့ကျွန်တော် approve ရပါပါပြီဒါပေမဲ့မေလ17ရက်နေ့တော့လုပ်ထားတဲ့ဟာပါကျွန်တော်ဒီကိုသွားလိုက်တယ် Facebook ကိုသွားလိုက်တယ်သွားပြီးတော့ဒီလိုနှိပ်လိုက်လို့ရင်သူက description ကြလာပါတယ် Facebook ကိုအပေါ်မှာဗာရေးရမလဲဆိုတာကြလာပါတယ်အဲဒီမဲ့ကြလာတော့ကျွန်တော်ဒီအောင်ဒီမဲ့ copy ပြုလိုက်ပါတယ် copy caption ဆိုပြီးပြုလိုက်ပါတယ်ပြီးတော့လည်းကျွန်တော် Facebook ကိုသွားပြီးတော့ပို့တင်လိုက်ပါတယ်ကိုကြိုက်တဲ့ပုံလေးတစ်ပုံနဲ့နားမဝင်လဲသူဒီဟာတင်လိုက်တာနဲ့အောက်မှာပုံတန်းကြလာပါလိမ့်မယ်ဒီမေရီမဲ့ကြည့်လိုက်အောင်ထုတ်ပါမှာဒေါ်လာ2000ထုတ်သွားတာကျွန်တော်ပြောသားပဲဒီ10မိနစ်တိုင်းမှာဇေယောက်6လောက်ကထုတ်နေကြတာဒီ social ဒီ caption ကိုကူးပြီးတော့ကျွန်တော်တို့ Facebook ပေါ်မှာပို့တင်လိုက်မယ်ပို့တင်လိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့I ပို့ရဲ့ link လေးကိုယူပြီးသွားလို့ရင်ဒီမှာ under ချပေးရပါတယ်ဒါဆိုရင်ဒါကျွန်တော်လုပ်ထားတဲ့ဟာတွေပါပို့ under ချပေးပါတယ်ပို့ under ချပေးပြီးလို့ရင် submit ပို့လုပ်လိုက်တာနဲ့ကျွန်တော် Facebook link ကဘယ်လိုယူရလဲဆိုတော့ share နှိပ်ပြီးလို့ရင်အဲ့မှာ copy link ရှိလို့ရင် copy link လေးယူလိုက်ရုံပါပဲဒီမှာ1800ထုတ်ပါဗျာအဲ့ share link လေးကနေပြီးတော့ copy link လေးယူပြီးတော့ဒီမှာ under submit ပို့နှိပ်လိုက်လို့ရင်ဒီလိုသူခဏဆောင်ခိုင်းပါတယ်သူခဏဆောင်ပြီးသွားတော့ရင်သူစစ်ပြီးသွားလို့ရင်ဒီလို approve ဆိုပြီးတော့ပြပါတယ်ဒီဒါတော့ Facebook video ပါကျွန်တော်ဆိုရင်ဒီမှာ story and video not submit တဲ့ story and video မလုပ်ရသေးဘူးဒါပေမဲ့ကျွန်တော်800ကျော်နေပါပြီ Instagram မှာလည်းလုပ်ပါမယ် Instagram ဝင်ကြည့်ပါမယ် Instagram မှာလည်းဒီမှာ amber post and $40 passport $1 ကို40ရပါမယ်ဒါ buried Instagram story တဲ့ကျွန်တော်ဒါမလုပ်ရသေးဘူးဗျဒါလုပ်ရအောင်မယ်ဒါလည်းဒီလိုပါပဲဒီကိုနှိပ်လိုက်ပါမယ်နှိပ်လိုက်လို့ဒီမှာ caption ကြလာပါလိမ့်မယ် caption ကြလာပြီလို့ရင်ကျွန်တော် caption ကိုကူးပြီးတော့ Instagram မှာ
ပို့သွားတင်ပါမယ်ပြီးရင်ပို့ရဲ့ link ကိုယူလာပြီးတော့ဒီမှာချပါမယ်ဒီမှာချလိုက်ပါမယ်ပြီးရင် submit လုပ်လိုက်ပါမယ်အဲ့ဒါဆိုလို့ရင်သူ approve ပေးပြီးတော့ကျွန်တော်တို့ရပါပြီ1400တဲ့ Instagram ဒီ YouTube လည်းဒီတိုင်းပါပဲကျွန်တော်တို့ description ယူမယ်ပထမဆုံးဒီမှာသူ့ရဲ့ဒီ SocialDM channel ကို subscribe လုပ်ပေးလိုက်ပါ subscribe လုပ်ပြီးတော့လည်းကျွန်တော်တို့ဒီမှာခုနကအတိုင်းဒီမှာဝင်ပြီးတော့ဒါဆိုရင်ဒါကျွန်တော်လုပ်ထားတဲ့ဟာပါ upload ဖြစ်ပါတယ်ဒီအနားနေပြီးတော့ဒီမှာဒါဗီဒီယိုတိုင်တယ်ပါဗီဒီယိုတိုင်တယ်ကိုဒီဗီဒီယိုရဲ့တိုင်တယ်ပေါ့ဗျာဒီဗီဒီယိုတိုင်တယ်ကို copy ကူးမယ်ပြီးတော့ video description copy ကူးမယ်ပြီးရင် YouTube ပေါ်မှာတင်လိုက်မယ်ပြီးရင် YouTube ရဲ့ video link ကိုယူပြီးတော့ဒီမှာဒီနံပါတ်3မှာဒါဆိုလို့ရင် submit လုပ်လိုက်မယ်အဲ့ရင်ကျွန်တော်တို့ရပါပြီဒီ TikTok လည်းထုံအဲ့တိုင်းပါပဲဒီဟာကတော့ US ပေါ်မှာနာပါတယ်ကျွန်တော်တို့ဒီဟာကသူကဒီထဲမှာကျွန်တော်တို့ပစ္စည်းတွေဖုန်းတွေရှိပါတယ်ကျွန်တော်တို့အဲ့ဒါနဲ့လဲလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုတော့ဒီဟာကတော့အဆင်မပြေပါဘူးဒါဆိုလို့ကျွန်တော်ဒီမဲ့ Apple Watch Series 5ကျွန်တော် buy now လုပ်လို့ရပါပြီ available ပါ buy now လုပ်လို့ရပါပြီဒါလည်း buy now လုပ်လို့ရပါပြီဒါလည်း buy now လုပ်လို့ရပါပြီသို့တော့မြန်မာနိုင်ငံအတွက်စာပုံမပေးဘူးထင်လို့ကျွန်တော်မလုပ်ရတာပါဒါ reward history ရဲ့ကျွန်တော်တို့တကယ်လို့ဒီမှာလဲထားလို့ရင် history သွားကြည့်လို့ရတာပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်လဲထားတဲ့ဟာမရှိတဲ့အတွက် history မရှိပါဘူးဒါကတော့ wish door ပါကျွန်တော်တို့ပတ်စံထုတ်တဲ့အခါမှာဒီကနေပဲထုတ်ရပါမယ်ဒီမဲ့ပါလားသူကဒီလိုရှိပါတယ်ဒီကျွန်တော်တို့ပထမဆုံး cash out လုပ်မယ်ဆိုလို့ရင်ဒီဟာလေးပြီးအောင်လုပ်ရပါမယ်တဲ့ဒီဟာကဘာလဲဆိုလို့ရင်ဒီအပေါ်ဆုံးကဟာကကျွန်တော်တို့ link ကို15ရောက်ကလေးရပါမယ်ကျွန်တော်တို့ရဲ့ referral link လေးကျွန်တော်တို့ရဲ့ link လေးကိုသူ15ရောက်ကလာပြီးတော့ကလေးလုပ်ရပါမယ်ဆိုင်ကလုံးမလုံးလို့ link လေးကိုကလေးလုပ်လိုက်ရုံနဲ့ရပါပြီဒီနောက်တစ်ခုကကျတော့ invite ပါ invite ကကျတော့ကျွန်တော်တို့ရဲ့ခုနက link ကနေပြီးတော့လူအပေါ်က15ရောက်နော်အပေါ်က15ရောက်ကကလေးလုပ်ရမယ်15ရောက်မှမဟုတ်ပါဘူးကလေး15ကလုပ်ရမယ်သူကဒုတိယထက်15ကလုပ်လို့15ကကလေးလုပ်ရမယ်နောက်တစ်ခုကတော့ invite ကကျတော့ကျွန်တော်တို့အဲ link ကနေပြီးတော့9ရောက်ကအကောက်ဖောက်ရပါမယ်အဲ့ဒါမှဒီဟာ complete ဖြစ်ရပါမယ်ကျွန်တော်က15ကလေးလေး50ကလေးလေးရပါပြီ9ရောက် invite လည်းပြီးသွားပါပြီအဲ့ဒါကြောင့်မလို့ဒီမှာ 100% ပြနေပါတယ်ဒီ offer test မှာ6ခုပြီးအောင်လုပ်ရမယ်နေရာမှာကျွန်တော်2ခုလည်းပဲပြီးသေးပါတယ်ဒီ invite bonus က130အထိရရမှာဆိုတာကကျွန်တော်တို့ invite လုပ်လိုက်တဲ့လူကသူကလည်း offer test တွေကိုပြီးအောင်လုပ်ရမယ် offer test တွေကိုပြီးအောင်လုပ်ရမယ်အဲ့ဒါဆိုလို့ရင်ဒီဟာပြည့်သွားပါလိမ့်မယ်ကျွန်တော်တို့တကယ်ချင်း4-5ရောက်ရှိလို့ပိုအဆင်ပြေရဗျအဲ့ဒါမျိုးအကုန်လုံးလုပ်မယ်ဆိုရင်ပိုအဆင်ပြေတယ်ကိုကမတီးတဲ့လူတွေကို invite လုပ်သူတို့က offer တက်တွေပြီးအောင်မလုပ်လို့ရင်လည်းကျွန်တော်တို့ထုတ်မရပါဘူးအဲကြတော့ကျွန်တော်တို့အချင်းချင်းလေးတူထုတ်မယ်ဆိုရင်တော့ဒီ offer တက်တွေကပြီးနိုင်ပါတယ်မထုတ်နေပါဘူးထုတ်သွားရနောက်တစ်ခုကတော့ payment method ကျွန်တော်တို့ဒီမှာ payment method ရွေးရပါမယ်ကျွန်တော်ကတော့ဒီမှာ PayPal နဲ့ PayPal ကမြန်မာနိုင်ငံမှာလည်းရှိတယ်ဆိုတော့ကျန်တဲ့ဟာတွေကမြန်မာနိုင်ငံမှာမလွယ်ဘူး PayPal ကမစိုးဘူးပေါ့ဗျာတရားရည်နဲ့စားလို့မစိုးဘူးပေါ့ဗျာဒီ WePay တို့ပါတို့ KB တို့လောက်တော့တွင်နေကြရမသုံးပေါ့ဒါပေမဲ့မစိုးဘူးပေါ့ဗျာဒီ Facebook ပေါ်မှာဆိုရင် PayPal ကူတွေပါရှိတယ်ဗျအားကြောင့်မလို့ကျွန်တော် PayPal နဲ့ချိန်လိုက်ပါတယ်တကယ်လို့ကျွန်တော်ကခုနကဟာလေးပြီးသွားလို့ရင်ကျွန်တော် cash out လုပ်လိုက်လို့ရင်ကျွန်တော်ရဲ့ဒီ PayPal account ကိုတန်းဝင်သွားမှာပဲဖြစ်ပါတယ်အဲဒီ offer တက်လေးပြီးအောင်လုပ်နေပါတယ်ကျွန်တော်ဆိုရင်ဒါ Instagram ပို့မပါသေးပါဘူး Instagram ပို့မတင်ရသေးပါဘူး821ဖြစ်နေပါပြီပုံပြီးအောင်မလုပ်ရသေးပါဘူး800ကျော်နေပါပြီဒါကတော့ကျွန်တော်တို့ရဲ့ account setting ပေါ့ဒါကတော့ကျွန်တော်တို့ရဲ့ account setting
PayPal နဲ့ချိန်ထားပါတယ်ဒီမှာ upgrade ကျွန်တော်တို့ payment method ကိုလည်းဒီမှာပြောင်းလို့ရပါတယ် upgrade payment method တဲ့ကျွန်တော်တော့မပြောင်းတော့ပါဘူး payment method set တဲ့ set ပြီးဒါတော့ကျွန်တော်တို့ဘာတွေ water click တို့ကျွန်တော်တို့မရှင်းတာတွေကျွန်တော်တို့သိချင်တာတွေကိုဒီမှာမေးလို့ရပါတယ်ကျွန်တော်ဒါလေးနှိပ်ကြည့်လိုက်ပါ How do I get survey and app offer ဆိုတဲ့ဟာလေး survey and app offer are upgrade every 24တဲ့ကျွန်တော်ဒီ survey နဲ့ app offer က24နာရီတိုင်း upgrade ဖြစ်ပါတယ်တဲ့1282 new offer တွေဖြစ်ပါတယ်တဲ့ survey and app offer level every ပါစင်လာတယ်ကျွန်တော်တို့အဲ့ဒါဆိုရင်အဆင်ပြေတယ်ဗျကျွန်တော်အစားကျွန်တော်ဒါတွေဝင်မကြည့်မိဘူးဗျခုမှကျွန်တော် Giro ရဲ့ video လုပ်မယ်ဆိုပြီးတော့ sharing လုပ်မယ်ဆိုပြီးတော့ဝင်ကြည့်လိုက်မှကျွန်တော်ဒါသိသွားပါကျွန်တော်အစားတော့ဆိုရင်ဘယ်လိုလုပ်မှမသိဒီတိုင်းပြစ်ထားနေရပါဒါတော့ I complete that ပြည်စုံသော survey successfully by didn't got critical for the critical မရှိဘဲနဲ့မလုပ်မလဲတဲ့ Yeah, number reason the survey provider why this is survey and the another reason for not getting credit ဒါလေးဟိုမိတ်ဆွေတို့ကိုယ့်ကိုအချိန်ပေးပြီးတော့ဘာကျွန်တော်ကတော့အကျိုးတွေလုပ်နေတာဆိုတော့ကြည့်ရလူတွေဖြေသွားမှာမို့လို့ဖတ်မပြတော့ပါဘူး SocialDM ကနေအကုန်လုံးဝင်ငွေတွေဝင်နိုင်ကြပါစေဒါကတော့ကျွန်တော်ရဲ့ invite link ပါကျွန်တော်ရဲ့ invite link ကိုကျွန်တော်ရဲ့ဒီ video အောက်မှာ description မှာချပေးပါမယ်မိတ်ဆွေတို့ဝင်နေဆိုလို့ရင်ဒီ description ကနေဝင်လိုက်လို့ရင်မိတ်ဆွေတို့ဒေါ်လာ40ရပါမယ်အကုန်လုံးဝင်ငွေတွေဝင်နိုင်ကြပါစေအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel ကို subscribe လုပ်ရသေးလို့ subscribe လုပ်တော့ဖို့ပြောချင်ပါတယ် But I've known you too long, it hurts to watch your blue eyes fade to gray as you fade away, as you fade away. Yeah, I'm about to fade away, 'cause every time I wake up I